အလုံးပဲမင်္ဂလာပါအလုံးလို့ရတာဒီအစီအမပြေဘူးဒီမှာကြီးကပြက်နေအပြင်းမမြင်ရဘူးအပြင်းအလူတွေအလုံးလို့တာပစ္စည်းကန်းတာနဲ့အတူတူပဲဟိုပဲပြေးလိုက်ဒီပဲပြေးလိုက်ရတယ်ငါလည်းပဲကြာလာ ဒါကျွန်တော်တကယ်ချင်းသူလဲတယောက်နဲ့တယောက်စကားမပေါက်ကြဘူးခြေလက်ပြပြီးပြောရတယ်အင်္ဂလိပ်စကားတိတ်ကျွမ်းတယ်လည်းမဟုတ်ပါဘူးကျွန်တော်ကဒါပဲအတူနေတာကြာလာတော့ကိုပြောလူနာလဲသူပြောတဲ့ဟာကိုနားလဲအဲ့လိုပဲအချို့မသိရင်ကအင်္ဂလိပ်စကားကျွမ်းတယ်ဆိုအဲ့ဒါမဟုတ်ဘူးအင်္ဂလိပ်စကားနားမလဲဘူးနော်ရှင်းစကားပဲပြောတတ်တယ်ကျွန်တော်ကတော့ရမ်းမယ်ဆက်လို့ ဒီမှာကင်မရာကြီးကပြက်နေတယ်အောက်ဆက်ပြက်နေတယ်ညံလားWi-Fi ကြာနေပါတယ်ခင်ဗျာWi-Fi ကြာနေပါတယ်လောလောရတာအဆင်မပြေဘူး